ရွှေစင်မင်းဆိုတဲ့ brighter စာတင်ကျောင်းဟာသီလရှင်တင်စာတင်ကျောင်းဖြစ်ပြီးပြည်ဦးလယ်မြို့မှာတည်ရှိပါတယ်။ဒီကျောင်းမှာစောင့်ရှောက်ထားတဲ့တိုင်းသားဒေသကအမျိုးသမီးငယ်ပေါင်း600ကျော်လည်းရှိနေပါတယ်။သီလရှင်ဆရာကြီးဦးစီးထားတဲ့ဒီကျောင်းကိုဘလို့ရက်တီဆောင်ရွက်နေတယ်လဲဆိုတာနဲ့ပတ်သက်လို့သတင်းတော်ခေစုကြည်ကရိုက်ကူးတင်ဆက်ပေးထားပါတယ်။ပြည်ဦးလယ်မြို့မှာရှိတဲ့ရွှေစင်မင်းသီလရှင်တင်ပညာရေးကျောင်းမှာပညာသင်ကျင်လွန်းတဲ့ကလေးငယ်တွေမြတ်တာလိုအပ်နေတဲ့ကလေးငယ်တွေကိုစောင့်ရှောက်ခဲ့တာ15နှစ်ကျော်ရှိခဲ့ပါပြီ။ဒီနေရာမှာနေဆက်ဒေတာနဲ့တောင်တန်းဒေတာကတိုင်းရင်းသားကလေးငယ်ပေါင်းအယောက်600ကျော်ကိုစောင့်ရှောက်ထားတာဖြစ်ပါတယ်။ဒီထဲမှာအများစုဟာသာသနာ့နယ်ဝင်သီလရှင်လေးတွေပါ။ဆရာလေးဘယ်လိုခေါ်ခဲ့လဲဆိုတော့သူတို့ပညာသင်ကျင်တဲ့စိတ်ရှိလားမိဘကိုမေးကြည့်တာပေါ့ပညာသင်စေချင်တာကလေးတွေဘဝလုံခြုံမှုထားချင်သလားကလေးတွေကိုပညာတတ်စေချင်လားအရေးတဲမှာနေပြီးတော့အလုံးလုံးစေချင်သလားသူများတစ်ဖက်ကန်းကိုတစ်ဖက်နိုင်ငံစင်စင်ရဲရဲနဲ့ပတ်လောက်ခိုင်းစေချင်လားခိုင်းစားချင်သလားမိပါအောင်မေးတာပေါ့ပညာသင်ကြားဖို့ခက်ခဲတဲ့ပလောင်ဒေတာကအမျိုးသမီးငယ်လေးတွေနိုင်ငံသားကိုထွက်ပြီးအလုံးလုံးတဲ့အခါလူကုန်ကူးမှုတွေကိုခံစားရပါတယ်ဒါကြောင့်အဲ့ဒီဒေတာကနေအမျိုးသမီးငယ်လေးတွေကိုပညာသင်ကြားပေးဖို့ခေါ်လာရကနေ2001ခုနှစ်မှာဒီပရဟိတကျောင်းလေးပေါ်ပေါက်လာခဲ့ပါတယ်။ကျောင်းမျိုးမျိုးကြောင့်နောက်ပြီးတော့စေဘေးရှောင်းကလေးတွေများတာပေါ့။အဲ့ဒါကိုဆရာလေးကဟိုလက်ခံထားတာပေါ့။ပညာရေးလည်းသင်ကြားမှုလည်းလွယ်ကူမှုရှိအောင်နောက်ပြီးတော့တို့ကလေးတွေလည်းဘဝနည်းနည်းလူခွင့်ရေးလည်းကလေးတွေနဲ့မချိုးဖောက်အောင်ပေါ့ကလေးတွေရဲ့ဟိုစိတ်တရေးရမြင့်တင်ပေးတဲ့တဘောနောက်ပြီးတော့ဆရာလေးကို၌ဟာအတန်းစာကိုရှစ်တန်းအထိပဲနေခဲ့ဘူးတော့အခုကြမှာအသက်ကြီးမှာဘွဲရတင်ခြင်းနဲ့စိတ်ပေါက်တာကိုမတင်ရလဲကိုကလေးအသက်အင်ကျင်တတ်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့သူတို့ကိုညှောက်စားပြီးတော့ဒီစူးစားခိုင်းပြီးတော့အထက်ရအောင်တော့ဆောင်ရွက်ပေးတာပါဒီပရာဟိတစာတင်ကျောင်းမှာ KG တန်းကနေစလို့အလဲရန်အထိတင်ကြားပေးနေတာဖြစ်ပါတယ်။အများစုကတော့ကျောင်းအိတ်ကျောင်းစာမိဘမဲ့အမျိုးသမီးငယ်လေးတွေဖြစ်ပြီးအနီးနားဝန်းကျင်ကလာရောက်ပညာသင်ယူနေသူအနည်းငယ်လည်းရှိပါတယ်။ပြီးတော့ဒီကိုလာရောက်ကြတဲ့အမျိုးသမီးငယ်လေးတွေဟာနေမြေမြင်းချမ်းတဲ့ဒေသကကလေးတွေလည်းဖြစ်ကြပါတယ်။ပလောင်တိုင်းရင်းသူတွေအများဆုံးဖြစ်ကြပြီးကချင်၊ရှမ်း၊လားဟု၊လီစု၊ပအိုတိုင်းရင်းသူတွေလည်းအနည်းငယ်ရှိနေပါတယ်။ပညာတတ်စီရှင်လေအဲတိုင်းတော့အကလေးတို့ပလောင်ရေလို့မဟုတ်ဘူးပေါ့နော်ဒီလိုစီးရဲချို့တဲ့မြန်မာနိုင်ငံရှိတိုင်းသားတွေအားလုံးလက်လှမ်းမိတယ်လို့အကုန်လုံးလက်တွဲခေါ်တယ်တနေ့ရစစ်ဘေးဆိုအဲ့လိုပဲဆရာကြီးဖះလို့လှမ်းခေါ်တယ်လာသွားခေါ်ပြီးတော့ကဲဆယ်ရေးဒီရေဘေးမနစ်ကဆိုရေဘေးလေအဲ့လိုရေဘေးရတယ်လေဆရာကြီးဖះလို့ကိုယ်တိုင်သွားရောက်မှာကလေးတွေကိုခေါ်ခဲ့ရတယ်အဲ့မတိုင်ခင်နာဂစ်တွေအဲနာဂစ်လေဆရာကြီးဖះလို့ကိုယ်တိုင်လာရောက်အခုနာဂစ်ကလေးတွေရှိတုံးပဲအဲ့မမိုင်းအန်ဒီရဲ့နောက်ပြီးတော့အလုတ်သွားတဲ့အချိန်မိဘတွေကအလုတ်ကလက်ဖက်ရဲ့ဝန်းစားမှုပဲရှိတော့အဲ့လက်ဖက်ခူးတဲ့အချိန်ကဈေးရလည်းမရနောက်ပြီးတော့ဘယ်လိုပြောမကလေးတွေကဒီပညာရေးတက်ဖို့ကလည်းတရားနဲ့တရားခက်ခဲမှုရှိတာပေါ့အဲ့နဲ့သူဆက်အဆက်အာနဲ့ဇာလိစီလာပို့တာချမ်းပဲများတယ်။ဟိုပဲတချို့ကြတော့အမေမရှိဘူး။တချို့ကြတော့အဖေမရှိဘူး။အဖေမရှိတာများတယ်။ဘာလို့လဲဆိုရင်မူရစ်သုံးဆွဲမှုလေ။အဲ့ဒီဟာတို့ကြောင့်မိဘတွေကအဖေကကလေးငယ်တွေရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကောင်းကောင်းမွန်မွန်ဖွံ့ဖြိုးလာဖို့အတွက်နှွေးထွေးတဲ့မေတ္တာကိုရရှိဖို့လိုအပ်ပါတယ်။ဒီနေရာမှာရောက်ရှိလာတဲ့ကလေးငယ်တွေဟာအသိပညာအတတ်ပညာတွေသာမကနှွေးထွေးတဲ့မေတ္တာကိုလည်းရရှိနေကြပါတယ်။စိတ်ပိုင်းဆိုင်ရာဆရာလေးဘယ်လိုလုပ်ပေးလဲဆိုတော့သူတို့ဘယ်လိုပြောမလဲပျော်ရွှင်မှုတစ်ခါလေကြတီးပြီးဖွင့်ပြတယ်။တစ်ခါလေကြသူတို့ကြပြားတွေပါညာဆိုခြင်းအသိအမှုအကတော့လုပ်ပေးတယ်။စာမတင်တဲ့ကလေးတွေကြဆရာလေးလက်မှုပညာဆက်ချုပ်တင်တဲ့လုပ်ပေးတယ်။အဲ့လိုမျိုးကလေးတွေဟိုစကေဂျီတန်းဆိုရင်သူတို့ကစားကွင်းနဲ့တိတက်လုပ်ပေးထားတာပျော်ရွှင်ဖို့ပေါ့။ချိုကလေးနာကက်ကလေးတွေလည်းရှိတယ်လေ။နာကက်ကလေးဆိုတော့တော်တော်ပုံဆိုးတွေရောက်ခါစားဆိုတိုင်းတိခံရတယ်။အဲ့နာကက်ကလေးကလည်းစားတာပဲ
ခုနာကိကလေးလည်းတော့ဟိုဘယ်လိုပြောစိတ်ပိုင်းဆိုင်ရာတော့လဲပညာသင်ရတာနဲ့လွယ်ကူမှုဖြစ်သွားတာပြောတဲ့အချိန်စကားတွေပိုင်းညာပြောတဲ့အချိန်လည်းခက်ခဲမှုမရှိတော့ဘူးတော်မှာကိုယ့်ရဲ့သားသမီးကိုဘယ်လိုခေါင်းနဲ့နှွေးထွေးမှုအမြဲကိုပေးချင်တယ်မိခင်တရားအောင်လေးနဲ့ဒါကမိဝေးဖာဝေးအဲ့ဒါနဲ့ဆရာကြီးဖျားလို့နေကြတော့ဒါလေးကြတော့သူတို့ကြတကယ်အပြည့်ဝကိုပေးနိုင်တယ်ဆရာမတွေလှမ်းလှမ်းတလောက်ကိုပေးနိုင်တဲ့အားတလောက်တော့ပေးကြပါတယ်အဓိကစေတနာမေတ္တာဂိဏာတွေကတော့ပံ့ပိုးမှုတွေပေးတယ်ဘာဖြစ်လဲဆိုတော့ကျမတို့အနမတ်စ်ကတော့ဒီလိုရိုက်နှက်ခြင်းလို့ဒဏ်ခတ်ခြင်းလို့တိတ်မလုပ်ဘူးကလေးပျော်ချောင်းအနဲ့အညီနိုင်ငံတော်ကစားချမှတ်တယ်ဒီကလေးပျော်ချောင်းနော်ကလေးပြော်ချောင်းနဲ့အညီကျမတို့ကျင့်သုံးနေတာဒီချောင်းကျင့်သုံးတာနိုင်ငံတော်မချခင်ကလေးကဒီချောင်းကကလေးပြော်ချောင်းကိုဖြစ်နေပြီဒါပေမဲ့ဒီချောင်းလေးမှာတိုင်းသားဒေသကများလို့ဘာသာစကားမှာတော့အခက်အခဲရှိပါတယ်အထူးသဖြင့်ပလောင်ဒေသကအများစုဖြစ်လို့စာသင်တဲ့အခါမှာလဲပလောင်ဆီယာမနဲ့ဗမာဆီယာမတို့ကတွဲပြီးသင်ကြားပေးနေကြပါတယ်ဒီကျောင်းကနေပညာရေးပြီးဆုံးသွားရင်အထက်တန်းကျောင်းမှာလည်းဆက်ပြီးပညာသင်ယူနိုင်အောင်ပို့ပေးတာရှိသလိုအထက်တန်းအောင်တဲ့အခါမှာလည်းတက္ကသိုလ်ပညာရေးကိုဆက်လက်သင်ယူနိုင်အောင်စီစဉ်ပေးထားပါတယ်။ဒီကျောင်းလေးကနေပညာနှုတ်ရည်တောက်ဆုပ်ပြီးသွားတဲ့အမျိုးသမီးငယ်လေးတွေဟာအချိန်တန်တဲ့အခါမှာတော့ကိုယ့်ဒေသဖွံ့ဖြိုးရေးအတွက်ကိုယ့်ရဲ့ကိုယ့်ရွာပြန်ပြီးတာဝန်ယူကြရမှာဖြစ်ပါတယ်။ရွှေစင်မေတိလရှင်တင်ပရာဟိတာစာတင်ချောင်းဟာအနာဂတ်မှာအခုလိုမျိုးဆက်သစ်တွေထပ်ပြီးပေါ်ပေါက်လာစေဖို့အတွက်ကောင်းမွန်တဲ့မျိုးစေ့တွေကိုစိုက်ပျိုးမြေတောင်မြောက်ပေးနေတဲ့နေရာတစ်ခုဆိုလည်းမမှားပါဘူး။ခုချိန်မှာတော့ကျောင်းကိုရောက်ရှိလာတဲ့တိုင်းသားဒေသကကလေးငယ်တွေတစ်နေ့ထက်တစ်နေ့ပိုပြီးများပြားလာနေပြီဖြစ်ပါတယ်။ဒီလိုလူဦးရေတိုးပွားလာပေမဲ့နေထိုင်ဖို့အတွက်အဆောက်အဦကိုတိုးချဲ့ဖို့နဲ့နေ့စဉ်စားတောက်ရတဲ့အတွက်တော့အလူရှင်တွေပေါ်မှာသာမိခိုးအားထားနေရဆဲဖြစ်ပါတယ်။ဒါပေမဲ့လည်းဒီနေရာမှာနေထိုင်ကြတဲ့ကျောင်းထိုင်ဆရာကြီးအပါအဝင်လူဦးရေ600ကျော်ဟာအခက်ခဲတွေကြားမှာဆက်လက်ရှင်သန်နိုင်အောင်နေ့စဉ်စူးစမ်းရုန်းကန်နေကြသလိုတိုင်းရင်းသားဒေသကလုံခြုံမှုမရှိလို့ရောက်ရှိလာတဲ့ကလေးငယ်တွေကိုလည်းလက်ခံထားစေပညာနှုတ်ရည်ကိုမျှဝေပေးစေရွေးထွေးတဲ့မြေတားကိုလည်းပေးမြဲပေးနေစေဖြစ်ပါတယ်။